ตมีพี่ได้ตูกะตะเทเตียวกูเล็ดทักเข้ไปรอเสียได้มีคิงกูมีตั้วเข้ไปอเมียอตุบะอคันนากูยောက်ลาได้คามาสินเนาะเงงเงเล็กเล็กกะมอลลี่ฮาตูมาหาทุชาไปรอซูยုတ်ได้กันจมาอมาตะคู่จาวเนียมามีบะมาวินเนมุยพวาลายะเดซูปีคันซาเข้ยาบาริตูมากะยูชินไปรออฉีคันจาได้ยวยตูตงเงชินเนเนเปียวซูเสสันพุกูลงวะใส่ม่วนซาบาวဒီလိုနေမဲ့အစားမော်လီကတော့စောက်တွေဖတ်ရတာကိုပိုတဘောကြပြီးစိတ်ကူးတက်တဲ့တကယ့်အခြေအနေတစ်ခုမှတကယ်ကိုနှိမ့်မြုပ်ထားခဲ့ပါလိမ့်။ဒီမှာကဒီမှာကိုဒီမှာအောင်မြင်တဲ့စီးပွားရေးတမားတယောက်ချမ်းသာတဲ့အမွေခံတယောက်ဒါမှမဟုတ်ကြွယ်ဝတဲ့မုတ်ဆိုးမတယောက်ဖြစ်စိတ်ကူးရင်လေးရှိပါလိမ့်။တချိန်တည်းမှာကောင်မလေးကလည်းစာကိုကောင်းကောင်းတင်ယူပြီးတော့အလွန်လေးအမေးအမြန်းထူပါလိမ့်။မော်လီအသက်12နှစ်အရွယ်မှာဒီမှာရဲ့အဖေခွဲလွန်သွားခဲ့ရပါလိမ့်။သူမရဲ့အလွန်ပူဆွေးတော့ကရောက်ပြီးဝမ်းနေနေတဲ့အမေဖြစ်သူဟယ်လန်ကတော့သူမကိုသူမအာယုံပြောင်းနိုင်ဖို့နဲ့သူမရဲ့တဦးထဲတော့သမီးလေးကိုကိုမငယ်ရအောင်ပံ့ပိုးပေးနိုင်ဖို့အလုံးမှလုံးဝကိုစိတ်ရောကိုယ်ပါနှိမ့်မြှုပ်ထားခဲ့ပါလိမ့်။နေ့ဘက်မှာသူမကစားကြည့်တိုက်မှလှုပ်လှုပ်ပြီးတော့သူမရဲ့အပိုအချိန်လေးမှဆိုရင်တော့တန်ရှင်ကမ်ပဏီတစ်ခုမှလှုပ်လှုပ်ပါလိမ့်။ဟယ်လန်ကသူမရဲ့ကံတရားကိုအပြစ်မပြောဘဲနဲ့အိမ်မှာကူပေးဖို့လဲသမီးကိုပြောတာရှာပါလိမ့်။အမျိုးသမီးတယောက်ရဲ့ဘဝကခက်ခဲကြမ်းတမ်းတယ်လို့တမကယုံကြည်ထားပြီးတော့မော်လီကလည်းခင်မိုးနဲ့သားသမီးတွေရလာရင်တန့်ရှင်းရဲ့လောက်ရဖို့အချိန်တွေရှိလာလိမ့်မယ်လို့မှတ်ယူထားခဲ့ပါရီ။ဒါကြောင့်တမဟာတမသမီးရဲ့အပူပင်ကင်းတဲ့ကလေးဘဝလေးကြာနိုင်သမျှကြာကြာခံနိုင်စေဖို့ကြိုးစားပေးပါရီ။အချိန်ကုန်တာမြန်လာခဲ့ပြီးအခုဆိုရင်တော့မော်လီဟာအထက်တန်းကျောင်းကနေဘွဲယူပြီးကတက္ကသိုလ်တက်ဖို့ပြင်ဆင်နေခဲ့ပါရီ။ဟယ်လန်ကအလုံးမှာပဲနေတလောက်ရှိပြီးသူ့သမီးရဲ့ပညာရေးအတွက်ပိုက်ဆံရှာဖို့တာစူးစမ်းနေပါရီ။ဒီအချိန်မှာလူမှုကွန်ရက်ကနာမည်ကြီးလာခဲ့ပြီးမော်လီကလည်းသူမရဲ့ဓာတ်ပုံတွေစပြီးတော့တင်လာခဲ့ပါရီ။သူမကကြော့မော့တင့်တယ်တဲ့ပုံပန်းတရံရှိပြီးအစိမ်းရောင်မျက်လုံးကြီးကြီးလေးဝင်နေသပင်ရှိတဲ့မိန်းမလေးတစ်ယောက်ဖြစ်ပါရီ။သူမနဲ့ကြောင်းအတူတက်တဲ့သူမတငယ်ချင်းပီတာကတော့သူမရဲ့ဓာတ်ပုံစရာမကြာခဏဖြစ်လေရှိပါရီ။သူဟာငငယ်လေးကလေးကရှီကပ်ဖို့ခက်ခဲပြီးမာနာကြီးတဲ့မော်လီကိုရှင်းနေခဲ့ပြီးတော့ဒီမကလည်းဒါကိုအတုံးချဖို့တွန့်မနေခဲ့ပါဘူး။ဒါပေမဲ့တစ်ချိန်တည်းမှာပဲမော်လီဟာဒီမလူမျိုးပဲတာမမိသားစုတစ်ခုကပေါက်ဖွာလာတဲ့ကောင်းလေးတစ်ယောက်ကဒီမအတွက်မတင့်လျော်ဘူးဆိုတာကိုကောင်းကောင်းကြီးတီးခဲ့ပါရီ။ဒီမအတွက်သူဟာပါပေါ့ကိုအဖြူထည်တက်တက်အနန်းသပွင့်ရဖို့တောင်းဆိုမှုတိုင်းကိုဖြည့်ဆည်းပေးရန်ကြိုးစားနေတဲ့ယုံကြည်အားကိုရသူတငယ်ချင်းတစ်ယောက်သာဖြစ်ပါရီ။မော်လီဟာညောင်ညပါအချိန်မီရွေးတူကိုဖုံးဆက်နိုင်ပြီးတော့သူ့ရဲ့အကူအညီကိုရေးပေါ်လိုအပ်နေတယ်လို့ပြောနိုင်ပါရီ။ပီတာကလည်းအပြောင်းလဲလွယ်တဲ့တငယ်ချင်းတောင်းဆိုသမျှကိုလှုပ်ပေးဖို့အယယာတိုင်းကိုလက်လွတ်နိုင်ပါရီ။တနေ့မှစတော့မရင်းနှီးတဲ့အမျိုးသားတစ်ယောက်စီကနေမော်လီနဲ့တငယ်ချင်းဖြစ်ခွင့်တောင်းဆိုမှုရရှိလာခဲ့ပါရီ။သူမကသူ့ရဲ့အကောင့်ကိုစတင်မွေးနောက်ကြည့်လိုက်ပြီးတော့အကောင့်ထဲမှာစတိုင်ကြကြ brand ရှိတဲ့ဝတ်အစားတွေဝတ်ကအပျော်စီးသင်းမောတွေအဖိုးတန်စန်တော့အင်ကြီးတစ်လုံးနဲ့ရိုက်ကူးထားတဲ့ရှော့မော့ကြည့်ကောင်းသူအမျိုးသားတစ်ယောက်ရဲ့ပုံရင်နဲ့ပြည့်နေခဲ့ပါရီ။လက်တုံတုံနဲ့ပဲသူမကလည်းလက်ခံကြောင်ခလုတ်ကိုနေလိုက်ပါရီအမျိုးသားရဲ့နာမည်ကတော့ Michael ဖြစ်ပါရီသူဟာအောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်ပေမဲ့သူကနိုင်ငံရဲ့တစ်ဖက်ချမ်းသူမနဲ့အရန်ဝေးတဲ့နေရာမှာနေထိုင်ပါရီမော်လီကသူနဲ့ဆက်သွယ်ရမှာအလွန်ရိုးရိုးကုတ်ကုတ်လေးပြုတ်မှုပြီးတော့ထူရှားစိတ်ဝင်စားနေတာမျိုးကိုမပြသခဲ့ပါဘူးဒါပေမဲ့လည်းလစ်လူရှုထားတာမျိုးလည်းမလုပ်ခဲ့ပါဘူးဒါကြောင့်မင်းမလာလေးကသူ့ရဲ့ကြွယ်ဝရှမ်းတာမှုကိုလည်းလုံးဝစိတ်ဝင်စားမှုမရှိကသူမရဲ့အတိုင်းအဝန်ကိုလက်ခံပေးဖို့လည်းတွန်းအားမပေးတဲ့မော်လီကမိုက်ကယ်ရဲ့နှလုံးသားကိုအနိုင်ယူရရှိသွားခဲ့ပါရီအွန်လိုင်းအပေါ်ကနေလပေါင်းများစွာကြားအဆက်မပြတ်ဆက်သွယ်ပြောဆိုပြီးနောက်မိုက်ကယ်ကသူ့ရဲ့လေလိုင်းအပေါ်ကချစ်သူလေးနဲ့လူချင်းမျက်နှာဆုံတွေ့ရဖို့လျင်စည်းလာရန်ဆုံးဖြတ်လိုက်ပါရီသူတို့ရဲ့ပထမဆုံးတွေ့ဆုံမှုကတော့အံ့ဩဖို့ကောင်းစွာနဲ့ပဲလွယ်လွယ်ကူကူဖြစ်မြောက်လာခဲ့ပါရီခနာတဲ့စားတောက်ဆိုင်တဆိုင်မှာညစာစားကြပြီးနောက်ညနေခင်းမြို့ထဲမှာခဏလောက်လမ်းလျှောက်ကြပြီးပြီးမှပဲမိုက်ကယ်ကမော်လီကိုအိမ်ပြန်လမ်းလျှောက်လိုက်ဖို့ပြေးပါရီအဲ့ဒီညကတူမတော်တော်နဲ့အိမ်မရခဲ့ပါဘူးဒါပေမဲ့နောက်တနေ့မှာအမျိုးသားကသူမကိုလက်ထပ်ခွင့်တောင်းလာတဲ့အချိန်မှာတော့တကယ်တုံ့လောက်စရာဖြစ်လာခဲ့ပါရီအမျိုးသမီးငယ်လေးကလည်းသူမရဲ့ခံစားချက်တွေကိုတိုးအပ်ထားနိုင်ဖို့ခုတဆိုင်စူးစမ်းနေပေမဲ့လည်းသူမအလွန်ပျော်မြူးပြီးတော့လက်ခံပါတယ်လို့ချက်ချင်းပဲပြောလိုက်ပါရီအဲ့ဒီနောက်မှာဆိုတော့အယယာတိုင်းကအလွန်လင်းမြန်စွာနဲ့ဖြစ်ပျက်လာခဲ့ပါရီသူမရဲ့အမေနဲ့တွေ့ဆုံပြီးတော့တငယ်ချင်းတွေကိုနှုတ်ဆက်ကခီးဆောင်အိတ်ကိုပြင်ဆင်ရပါရီမိုက်ကယ်ဟာသူ့အလုပ်တွေကိုအကြကြီးပြစ်မှတ်ထားနိုင်တာကြောင့်သူ့တမီလောင်းလေးကိုလောနေခဲ့ပါရီသူမကသူမရဲ့အနာဂတ်ခင်မွန်းလောင်းကိုချစ်လားဆိုတာပြောဖို့ခက်ခဲပေမဲ့သူမရဲ့အရှိမလမ်းပွင့်လာတော့မယ့်အခွင့်အရေးတွေအတွက်တော့ပြောနေတယ်ဆိုတာသိရှာပါရီဟဲလန်ကလည်းသူမတမီးရဲ့မင်္ဂလာပွဲနဲ့အိမ်ကနေထွက်သွားတော့မယ့်ကိစ္စအပေါ်အံ့ဩဖို့ကောင်းစွာနဲ့အေးဆေးတည်ငြိမ်နေခဲ့ပါရီဟဲလန်ဟာသူမကိုစုမုံကောင်တောင်းပေးလိုက်ပြီးတော့မော်လီကသူမရဲ့အနာဂတ်ခင်မွန်းမျိုးကိုလိုက်တွားခဲ့ပါရီဒါပေမဲ့သူမရဲ့နှလုံးသားအိမ်ငယ်ထဲမှာဆိုတော့သူမတမီးထွက်သွားတဲ့နေ့သူမရဲ့ဘဝပြီးဆုံးသွားပြီလို့ခံစားလဲရပါရီ
เป็นดูมาดูมากกว่ามันรู้แอดดอกตัวคันซาเช่เวลาเขวารีที่เชิงก้าซาบีดูมาตมิสิกันในฟงเซลามาโกนิสินิตายเศร้ามีอันเขวารีอาซาการ์โรมอลิฮาดูมาอามิโกอับเป็นเซนฟงเซเคเบเมนอกไปมาสินอจจิอีเอทเวการเนลาเคปีมาจากเห็นลัวโกฟงเซดายะตัวเขวารีเฮลันยะยิ่งเป็นเทมาลีลันนิเขวารีดูมาตมิยะแตงโกมาจายาเบเมเฮลันก้าลุมุกุยอับปอมาสินอมอลิบัวอันนอกโกไลปานิเซพิกาดับปงเรียมอลิปิโอนิบิโรก้องก้องมมวนนินียาราตุยาราจาวันดานิเขวารีดิลูมิโอเนเบเชิงโตเนกากงซงตัวเขวารีวิลันคอมยาปีเนลิตคูกาก้องมาลิเดียวฮาดูมาเยนียาอตินเนเคโมโนโกอลุนลิมยาสวาสิเปียลาเขวารีทุตุยชาเปียงเลพิติมุมิโอเลบามะมะชิเขวาอาซากะรอเคมอฮาอมโยตมิงเงเลโกอโลไลไปเกปีตุมะอปอนุญะเต็มมุ่ยกาเยเย็นจิจิเนเซ็ดสันไปบาริดาใบเมนาวไปมาซินออเลเลมะชีโกไบวิงวิเลมะชีเนตุมะโกตุมะชวยลาวเอ็งลีแทมาลาวเปมินิตโลซาติงคันซาลายาบาริไมเคิลเยมะเนมยุพွေอมุอจินฤกาเลอโลอเลาปอลินลาเคบาริมอลีกาเส้นใต้อะตั่วซิงโกตินปายาบาริตุมะฮาตุมะตังเงชินฤอะชีมาลีลงทวานัยไปเมအချင်းမဲ့အနေနဲ့အယုတ်လလလေးတရုတ်လိုခန်းစားနေရပါပြီ။ဒါအပြင်သူမရဲ့ခင်မုံကသူမရဲ့အသိကိုမကြိုက်ပဲသူမအမေကိုဖုန်းဆက်တိုင်းအမြင်မပြတ်နားချင်းအောင်လုပ်ပါရီ။တနေ့မှမော်လီကသူမအမေစီတွားလေဖို့ဆုံးဖြတ်လိုက်ပြီးတော့သူမခင်မုံကိုပြောလိုက်ပါရီ။သူကဒီလိုမတွေးဖို့တောင်သူမကိုတားမြစ်ခဲ့ပြီးတော့အဲ့ဒီညနေခင်းမှလည်းအလွန်အယက်မူပြီးအိမ်ပြန်လာခဲ့ပါရီ။မိုက်ကယ်ဟာမကောင်းတဲ့အမားတစ်ခုကိုလွတ်လိုက်ပြီးတော့ပထမဆုံးအခြေအနေနဲ့သူမကိုရိုက်လဲပါရီ။မော်လီကသူ့ရဲ့အပြုတ်မှုကြောင့်လန့်တွားခဲ့ပေမဲ့ဒီကိစ္စကိုအယက်အပေါ်မှာပဲအပြစ်ပုံချလိုက်ပါရီ။ဒီကိစ္စဖြစ်ပြီးတင်းပတ်အနေငယ်ကြပြီးတော့မော်လီဟာဖုန်းနံပါတ်အစိမ်းတစ်ခုစီကနေမက်ဆေ့တဆောင်ရလာခဲ့ပါရီ။သူမဖတ်ကြည့်လိုက်တဲ့အခါမှာတော့သူမအပါအပေါ်ကနေမျက်ရည်ဝေဖုန်းအပေါ်ကိုစီးကြလာခဲ့ပါရီ။သူမကလည်းအားကိုးရမဲ့စွာနဲ့ဆိုဖာအပေါ်ကိုတွန်းတိုးဝင်လိုက်ပြီးတော့အတန်ကုန်အောင်ငိုခဲ့ပါရီ။မက်ဆေ့ကတော့အင်းနီရှင်တယောက်စီကဖြစ်ပြီးမော်လီရဲ့အမိကွယ်လွန်သွားပြီဖြစ်ကသူမကိုမြေမြုပ်တကြိုဖို့နဲ့အမွေဆက်ခံဖို့အရေးကြီးပြန်လာရန်လိုအပ်ပါတယ်လို့យေတာထားပါရီ။တမနစ်တော့အချိန်ဖြုံးမနေတော့ပဲနဲ့သူမခင်မုန်းကလည်းဘာမှပြောမနေတော့ပဲပထမဆုံးလေရင်နဲ့မော်လီအိမ်ကိုပြန်သွားခဲ့ပါရီ။နားမစင်တော့သူမအမိကိုနေဆက်မိခဲ့ပြီးနောက်ဆုံးချိန်အနည်းနဲ့ဖက်တော့မဖက်လိုက်ရပဲခွလို့ပေးဖို့မပြောရတဲ့အတွက်သူမကိုသူမအပြစ်တင်စူပူနေခဲ့ပါရီ။သူမအမေရဲ့တိုက်ခန်းအဝါမှာရက်လျက်အမျိုးသမီးကဘာကြောင့်မှမတိတခါခါလောင်းကိုတိလိုက်ပါရီ။တခါအဝါနာမှာခြေတန်ကြားလိုက်ရပြီးဟေလန်ကတခါကိုလာဖွင့်ပေးပါရီ။တမနစ်လောက်မော်လီကသူမယူသွားပြီးတော့တရေကသူမအရှိမရက်နေတယ်လို့မြင်လိုက်မိပါရီ။ဒါပေမဲ့အဲ့ဒီလောက်တော့သူမပျော်ရွှင်မှုမျက်ရည်ဝေကျလာခဲ့ပြီးအမေကိုဖက်လိုက်ပါရီ။တကယ်တော့ဟေလန်ရဲ့တငယ်ချင်းကဟေလန်သူမသမီးစီကနေအတန်4000မကြားရတဲ့အတွက်ဝမ်းနည်းနေတာကိုမြင်ပြီးတော့မော်လီအိမ်ပြန်လာအောင်လေ့စားလိုက်မယ်လို့ဆုံးဖြတ်လိုက်တာပဲဖြစ်ပါရီ။ရက်စရာကြားနိုင်ပေမဲ့လေမော်လီကတော့သူမရဲ့ဘဝကိုတမျိုးတစ်ပုံကွဲလွဲမြင်နိုင်ခဲ့ကသူမအတွက်အမေရဲ့အရေးကြီးမှုကိုနားလည်ခဲ့ပါရီ။မကြခင်မော်လီကကွာရှင်းခွင့်တင်းခဲ့ပြီးတော့အဲဒီနောက်သူမရဲ့တငယ်ချင်းဟောင်ချီပီတာနဲ့အမတ်မထင်တွေ့ဆုံခဲ့ပါရီ။သူမကသူ့ကိုချစ်သွားခဲ့ပြီးတော့တနည်းကြာပြီးနောက်သူတို့နှစ်ယောက်ကလည်းလက်ထပ်လိုက်ကြပါရီ။နောက်တနေ့ကြပြီးနောက်သူတို့ကအမွာလေးကိုမွေးခဲ့ကြပါလိမ့်။ဟေလန်ကသူမရဲ့ဒုတိယအချိန်နှုတ်ပြုံမှုကိုခံစားနေရသလိုမျိုးသူမအမည်လေးတွေကိုအလွန်ချစ်ခဲ့ပါလိမ့်။မော်လီကတကယ်ပျော်ရွှင်မှုအစစ်အမှန်ကိုဝင်ကြီးနဲ့ဝယ်ယူလို့မရဘူးစွာကိုအချိန်မီသဘောပေါက်တွားခဲ့တာကြောင့်အခုတော့အလွန်ကိုပျော်နေရပါပြီ။အရေးကြီးဆုံးကတော့သူမဟာသူမရဲ့အမေကိုအမှန်အကန်စတင်အတိအမှန်ပြုလာခဲ့ပြီးတော့အဖိုးအတန်ဆုံးတော့လက်ဆောင်ဘဝကိုပြီးခဲ့တဲ့အတွက်အဆုံးမရှိကျေးဇူးတင်နိုင်ခဲ့ပါပြီ။ဟုတ်ကဲ့ပါဒီကနေ့အတွက်ဆလန်လေးကဒီလောက်ပဲဖြစ်ပါရီနောက်တနေ့မှလည်းဆလန်ကောင်းတွေကိုတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ YouTube Channel လေးကို Like and Subscribe နှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါရီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ